Myanmar experience share မှာကြိုဆိုပါရစေအခုဝင်များပေးခြင်းတဲ့အကြောင်းလေးကတော့ဒီ USB stick ကိုပေါ့နော် bootable ဖြစ်အောင်လုပ်တဲ့ပုံလေးပါအဲ့တော့ဒီ software လေးတစ်ခုနဲ့ window install လုပ်လို့ရတဲ့ stick ပေါ့နော်အဲ့ဒါမျိုးလုပ်မယ် USB drive လုပ်မယ်ပေါ့နော်အဲ့အကြောင်းလေးကို bootable USB drive လုပ်မယ်ပုံလေးကိုဝင်များပေးခြင်းပါတယ်အဲ့တော့တစ်ချက်ကြည့်လိုက်အောင်ပထမဆုံးကျွန်တော်တို့ကကိုတင်ခြင်းတဲ့ window ကို download သွားဆွဲမယ်ပေါ့နော်အဲ့တော့ဒီမှာတော့ကျွန်တော် Windows 7တော့ရတော့မှာမဟုတ်ဘူး Windows 10 6432ပေါ့နော်အဲ့ရမှာကိုကြိုက်တဲ့ version ကိုဆွဲလို့ရတယ်အဲ့တော့ Windows ဘယ်လိုဆွဲလဲဆိုတာလေးကိုဝင်ပြပေးမယ်အဲ့တော့ဒီမှာ Windows 10 ISO download ဆိုပြီးတော့ရိုက်ရှာလိုက်မယ် okay ဒီမှာဒီ Microsoft ကပဲသူ့ရဲ့ official website ကပဲကျွန်တော်ဆွဲမယ် click ချက်နှိပ်လိုက်မယ် okay ပြီးတော့လို့ရှိရင်ကျွန်တော်တို့ကဒီတိုင်း download now ဆိုတာကြီးဆွဲလိုက်လို့ရှိရင်သူကဟိုdownload တိုင်းချပေးလိမ့်မယ် Microsoft ကနေပြီးတော့ကျွန်တော်အဲ့လိုမလုပ်ချင်ဘူးလုံးဝကို ISO ကိုဓာတ်ရိုက်ဆွဲချင်တာဆိုတော့ဒီလွတ်တဲ့နေရာလေးတစ်နေရာမှာ right click နှိပ်လိုက်မယ်ပြီးတော့ဒီ inspect ဆိုတာလေးကိုနှိပ်မယ် okay ဒီလိုလေးပေါ်လာပြီဆိုလို့ရှိရင်ကျွန်တော်တို့ကဒီဘက်မှာဒီဖုန်းမှာသုံးတဲ့ပုံစံမျိုးလေးပေါ့နော်အမျိုးမျိုးကြည့်လို့ရတယ်ဒီမှာ Samsung ဘလောက်မှာကြည့်ရတဲ့ပုံစံမျိုးလေးပေါ့နော်ဟို iPhone 12 Pro မှာကြည့်မှာလားဒါမှမဟုတ် iPad Air မှာကြည့်မှာလားပေါ့နော်အဲ့လိုပုံစံမျိုးအမျိုးမျိုးကြည့်လို့ရတဲ့နေရာလေးရောက်သွားမယ်ရောက်သွားပြီဆိုလို့ရှိရင်ဒီဥစ္စာမပိတ်ဖဲနဲ့ refresh လေးတစ်ချက်လုပ်ပေးလိုက်အောင်အဲ့တော့ဆိုလို့ရှိရင်ကျွန်တော်တို့ကဒီဖုန်းကနေဆွဲမဲ့ download ပုံစံမျိုးဖြစ်သွားလိမ့်မယ်ပေါ့နော်အဲ့တော့ကျွန်တော်တို့ကဖုန်းကဆွဲမဲ့ download ပုံစံမျိုးဖြစ်သွားလိမ့်မယ်ဆိုတော့ဒီမှာနည်းနည်းကြီးအောင်လို့ရခိုင်နှုန်းလေးပြပေးပါအဲ့တော့ဒီလိုပုံစံမျိုးလေးဖြစ်သွားမယ်အဲ့ကြတော့မှကျွန်တော်တို့က select edition မှာဒီ multi edition ပေါ့နော်ပြီးတော့ confirm ဆိုတာလေးနှိပ်လိုက်မယ်အဲ့ဒီအချိန်မှာဘာလုပ်ဖို့လိုလဲဆိုလို့ရှိရင်ကျွန်တော်တို့ VPN ပိတ်ထားဖို့လိုပါတယ်ပေါ့နော် VPN ပိတ်ထားဖို့လိုတယ်လုံးဝချိန်လို့မရပါဘူးချိန်သူပေးမဆွဲပါဘူးဒါပြီးဆိုရင်အောက်မှာ choose one ဆိုတာလေးရွေးမယ်ကျွန်တော်တို့က United States ပဲသုံးနေကြဆိုတော့ United States ပဲ language ကိုရွေးလိုက်မယ်ပြီးတော့ confirm ဒါနောက်ဆုံးupdate ကို download ဆွဲရင်ဒီလိုပဲတော်ဆွဲလို့ရပါတယ်နော်ကိုယ့်အကူကျွန်တော်တို့က Microsoft ကနေပြီး system တွေကနေပြီး update ဝင်လုပ်တယ်တခါကြာလို့ရှိရင် line မကောင်းတာတွေတခုကြောင့် error တွေတက်သွားတယ်အဲ့ကြလို့ရှိရင်ဒီကောင်ဆွဲပြီးတော့ double click နှိပ်ပြီး install လုပ်လိုက်ရပါတယ်အဲ့တော့ကျွန်တော်တို့ခုဆွဲမှာကတော့32ပဲဆွဲမယ်အဲ့တော့32 64ဆွဲခြင်း64ဆွဲမယ်ချက်နှိပ်လိုက် okay အဲ့ဒါဆိုရင်ဒီမှာ32ဒီ ISO file ပေါ့နော်အဲ့ကောင်လေး download ဆွဲနေဖြစ်ပါတယ်ဒီကောင်ပြီးအောင်စောင့်ရပါမယ်သူရဲ့ okay သူရဲ့ဒီ ISO file က 4GB နီးပါး 4GB ရှိရပါတော့အဲ့တော့ကျွန်တော်မဆွဲတော့ဘူးကျွန်တော်ဆွဲပြီးသားရှိရပါတော့အဲ့တော့ဒီမှာတော့ကျွန်တော် pause လုပ်ထားလိုက်တော့တကယ်လို့ဆွဲခြင်းနဲ့ဆိုလို့ရှိရင်လည်းအဲ့လိုနီးနဲ့ဆွဲလို့ရပါတယ်အဲ့တော့ဟုတ်ပြီအဲ့ဆိုရင်ဒါဆွဲပြီးသွားပြီလို့ပဲကျွန်တော်သတ်မှတ်လိုက်မယ်ပြီးသွားရင်ဘာလေးတစ်ခုထပ်ဆွဲရမလဲဆိုရင်ဟို stick လုပ်ဖို့အတွက်ပေါ့နော် bootable လုပ်ဖို့အတွက် IFUS ဆိုတာလေးကိုထပ်ဆွဲရပါမယ် software သေးသေးလေးပါနော်အဲ့ဒီ create bootable USB drive ဆိုတာလေးကိုဒီ ifus.ie ဆိုတဲ့ site လေးမှာ click ချက်နှိပ်ပြီးတော့ run ပါ okay ပြီးသွားပြီဆိုလို့ရှိရင်တော့အောက်ကိုနည်းနည်းဆွဲဒီမှာသူရဲ့ download ကြီးရှိရဲအဲ့ရမှာကျွန်တော် 3.21 MB ပဲရှိရဲဒါလေးကိုဆွဲပါမယ်တော့ close ကြော်ညာလေးပိတ်ပေးလိုက်မယ်အဲ့ဆိုရင်ဒါလေးကြာလာပါလိမ့်မယ်နော်ကြာလာပြီဆိုရင်ကျွန်တော်တို့ဒီ show in folder လည်းရတယ်ဒါမှမဟုတ်ဒီ download တွေကကြည့်လည်းရတယ်ဒီလိုပုံစံလေးကြာလာနိုင်မယ်အဲ့တော့အဲ့ပေါ်မှာ double click နှိပ်ပြီးတော့ run လိုက်လို့ရှိရင်လည်းရတယ်ဒီ software လေးမှာလာလို့ကျွန်တော်တို့မေးနေပါတော့ကျွန်တော်တို့ run မယ် yes ပေါ့ okay ပြီးသွားဆိုလို့ရှိရင်ကျွန်တော်တို့ကဒီ ISO file လေးကို bootable လုပ်မယ် USB drive ကိုရွေးပေးရမယ်ဒီပေါ်မှာနော်ဒီပေါ်မှာအဲ့တော့ကျွန်တော်ကခုနကရွေးပြီးသားလေးကနော်ဒီဥစ္စာလေးထိုးထားတယ်ကျွန်တော် USB drive ကိုကွန်ပျူတာမှာထိုးထားတယ်ပေါ့နော်အဲ့တော့ကျွန်တော်ကဒီဥစ္စာမှာဒီ USB drive ကိုရွေးထားတယ်မှန်ကန်တဲ့ USB drive ကိုရေးပါအဲ့ drive ထဲမှာရှိတဲ့ data တွေကအကုန်လုံးပြတ်မှာပါအဲ့တော့ဒါမလုပ်ခင်အကုန်လုံးကိုcopy ကူးထားဒါမှမဟုတ်အကုန်လုံးကို backup ယူထားပေးပါနော်ပြီးသွားရင်ဒီဥစ္စာမှာဘယ်ဥစ္စာကိုရွေးမှာလဲဆိုလို့ရှင်ကျွန်တော်တို့ကဒီ disk or ISO image ကိုလေးကိုနှိပ်လိုက်မယ်ပြီးသွားရင် select okay select မှာကကြတော့ကျွန်တော်တို့ကဘယ်ကိုသွားမှာလဲဆိုလို့ရှင်ကျွန်တော်ခုနက download ချထားတဲ့ window 32ခုနဆွဲထားတဲ့ဥစ္စာကြီးကိုသွားမယ်နော်အဲ့တော့ဒီမှာကျွန်တော်တို့ကဒီ download ကိုကျွန်တော်မဆွဲတော့ဘဲနဲ့ပိတ်ထားလိုက်လို့ဒီဥစ္စာကြီးပြီးသွားလို့ရှိရင်သူရှိတဲ့လမ်းကြောင်းကိုကျွန်တော်သွားမယ်
တော့အဲ့ file ကို copy ကူးပြီးတော့ဘယ်ထဲမှာထည့်ထားလဲဆိုလို့ရှိရင်ဒီ Windows ဆိုတဲ့ file ထဲမှာထည့်ထားတယ်အဲ့တော့ခုနကဆွဲထားတဲ့32ဆိုတာလေးကိုရွေးပေးလိုက် open okay ရပြီနော်အဲ့တော့တိတ်အများကြီးမဖြတ်ဘူးဒီ software လေးဖွင့်လိုက်ပြီးရင် USB drive ကိုရွေးပေးထားပြီးရင်ဒီမှာ ISO ဆိုတာလေးရွေးပေးဘယ် ISO လို့လဲဆိုရင်တော့ download ဆွဲထားတဲ့ ISO Windows 10 32 ISO ကိုလမ်းကြောင်းရွေးပေးထားလိုက်နော်ပြီးတော့ဒါကတော့ standard Windows installation ပဲသူပုံမှန်တော့ GPT ပဲနော်တချို့ဥစ္စာတွေမှာကျတော့ MPR ရွေးခိုင်းတယ်ပေါ့နော်တကယ်လို့ GPT နဲ့မရရင် MPR ပြောင်းရွေးပေါ့ဒီမှာတော့ပုံမှန်ကျွန်တော် GPT နဲ့ပဲသွားမယ်ဒါ volume လေးပဲပေါ့နော်အဲ့တော့ဒီမှာကျွန်တော်ကဒီတိုင်းပဲထားလိုက်တော့မယ်ဘာမှဟိုမလုပ်တော့ဘူးနော်ပြီးသွားဆိုလို့ရှိရင်ကျွန်တော်တို့ကဒီမှာတခြားတိတ်အများကြီးလုပ်စမ်းမလို့ဒီတိုင်းပဲသူ့ setting လေးတိုင်းပဲထားမယ်ပြီးသွားရင် start ဆိုတာလေးကိုနှိပ်ပြီးတော့စပြီးတော့ run လိုက်မယ်အဲ့တော့ပြောလိမ့်မယ်ဒီမှာဒီ customize လုပ်အောင်လဲပေါ့နော်ဒီမှာရှိရပေါ့နော်အဲ့တော့ဒီမှာပဲဒီတိုင်းပဲထားလိုက်မယ် okay ပဲထည့်ပေးလိုက်မယ် okay အဲ့ကြလို့ရှိရင်တော့ကျွန်တော်တို့ကဒီ USB တွေကဟာတွေကိုဖြတ်ပစ်ပါမယ်ဆိုတော့အတိပေးတာပါအဲ့တော့အခုမဖြတ်ပစ်နိုင်ရင်ဒီမှာ cancel လုပ်လိုက်ပါတော့တကယ်လို့ကျွန်တော်ကတော့လုံးဝဘာမှမရှိတဲ့အတွက် okay နဲ့ဆက်သွားလိုက်မယ်အဲ့ဒါမှအထက်က data တွေပြတ်ပြီးတော့ဒီ USB Windows Bootable USB data တွေဝင်သွားလိမ့်မယ် okay အဲ့ဆိုရင်စပြီးတော့ create လုပ်နေပါပြီဒီ USB တွေကို data တွေ copy ကူးမယ်ပြီးသွားလို့ရှိရင်သူက bootable ဖြစ်အောင်လုပ်ပေးလိမ့်မယ်ပေါ့နော်ဒီပြီးသွားရင်သူက100%ပြည့်သွားပြီးသွားလို့ရှိရင် collecting လုပ်ပြီးတော့ဒါလေးအဆင်ပြေသွားမှာပေါ့နော်အဲ့ကြလို့ရှိရင်သုံးလို့ရတယ်ပေါ့နော်အဲ့တော့ဒီမှာတော့ကျွန်တော်ဒီတိုင်းလေးပဲခဏထားလိုက်မယ်သူရဲ့ data တွေလောက်တာလေးကိုခဏကြည့်လိုက်โอเคဒီလို ready ပြသွားပြီးတော့ပေါ်သွားပြီဆိုတော့ကျွန်တော်တို့သုံးလို့ရပြီဒီ stick ကိုကျွန်တော်ချုပ်လို့ရပြီပေါ့နော်အဲ့တော့ဒီမှာဒါပြီးသွားဆိုရင်တော့ဒီ software လေးကိုပိတ်လိုက်တော့မယ်အဲ့တော့ကျွန်တော်တို့ဒီထဲမှာကျွန်တော်တို့လိုအပ်တဲ့ data တွေထည့်ထားရရှိလိမ့်မယ်ပေါ့နော်သူကနေပြီးတော့ software နဲ့ထည့်လိုက်တာပေါ့နော်ခုနကကျွန်တော်ဆွဲထားတဲ့ ISO file လေးကိုလမ်းကြောင်းကြည့်ပြီးတော့ထည့်လိုက်တာပေါ့နော်အဲ့တော့ရပြီဆိုရင်ကျွန်တော်ကဒီမှာဒါလေးကိုဖြုတ်လိုက်ဒီချက်လောက်လိုက်မယ်ဒီလေးကိုဖြုတ်ပြီးတော့ရပြီဆို window တင်လို့ရပြီပေါ့နော် window 10 32 bit ကိုတခြားကိုတင်နေတဲ့ computer မှာစပြီးတော့တင်လို့ရပါပဲเนาะဒါကတော့ဒီမှာ USB window 10 32 bit ဟိုဟာ bootable USB drive လို့တဲ့ပုံလေးကိုဝင်ထားပေးခဲ့တာဖြစ်ပါတယ် download window 10 download ဆွဲတဲ့ပုံလေးပြီးသွားရင်ဒီ software download ဆွဲတဲ့ပုံလေးနဲ့လုပ်တဲ့ပုံလေးကိုဝင်ထားပေးခဲ့ဖြစ်ပါတယ်ဒီ video လေးကိုကြိုက်နေတဲ့တော့ like and share လုပ်ပေးနိုင်ပါတယ်ကြည့်ရှုပေးတဲ့အတွက် thank you ပါကြည့်ရှုပေးတဲ့အတွက်ကျေးဇူးပါ comment မှာလည်းမှတ်ချက်ရေးခဲ့နိုင်ပါတယ် like and subscribe လည်းလုပ်ပေးခဲ့ပါဦး thank you ပါ